မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ program မြန်မာအစီအစဉ်ကဒီဒီဘက်မှာတွေ့ဆုံမှုစီစဉ်ထားတဲ့ပုဂ္ဂိုလ်ကတော့ Hip Hop ဒေဂီတာကိုမြန်မာလူငယ်တွေကြားမှာတခုံလို့ပြန့်နှံ့သွားအောင်စတင်ခဲ့တဲ့ Acid အဖွဲ့ကထူထောင်သူတဦးလေးဖြစ်သည်2000ရွှေဘာရုံတော်လှန်ရေးကာလအတွင်းမှာတက်ကြွလှုပ်ရှားသူလူငယ်တွေနဲ့စုစည်းထားတဲ့ Generation Wave အဖွဲ့ကိုဦးဆောင်ခဲ့သူစစ်အစိုးရရဲ့ဖမ်းဆီးထောင်ချခြင်းခံခဲ့ရသူ Amnesty International အဖွဲ့ကြီးကချီးမြှင့်တဲ့ Prisoner of Conscience သူကိုချီးမြှင့်ခြင်းခံခဲ့ရသူစစ်အစိုးရရဲ့အမှန်ငယ်နေမည်လို့သတ်မှတ်ထားခြင်းခံရတဲ့နေပြည်တော်စပူတီရီနေမည်ကနေပြည်သူလူထုရဲ့တခဲနဲ့ရွေးချယ်တင်မြှောက်ခြင်းခံခဲ့ရသူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစရာတော်နဲ့တွေ့ဆုံမှာဖြစ်ပါတယ်မင်္ဂလာပါကုစီရတော်မင်္ဂလာပါဟုတ်ကဲ့ဟိုပထမဆုံးကျွန်တော်မသိချင်တာလေကုစီရတော်ကဟိုဘယ်စားတိလဲဥမာရန်ကုန်မှာမွေးရလားနေမှာမွေးရလားနောက်ညီကိုမောင်မဘယ်နှယောက်ရှိလဲအဲ့ဒီမိသားစုအကြောင်းလေးအရင်ဆုံးပြောပြပေးပါလားကျွန်တော်ကရန်ကုန်မှာပဲမွေးပါလေမွေးစဉ်ကတည်းကနေပြီးတော့မှအသက်တော်တော်ရောက်တဲ့အထိအဲ့ဒါအထိကျွန်တော်ကြောက်တောင်းဒီမှာပဲနေထိုင်နေတာပါအဲကျွန်တော်အဖေနဲ့အမေနဲ့နှစ်ဦးစလုံးကတော့သွားဆရာမနေပါအဖေကတော့နောက်ဆုံးဒီအငိမ့်စားမပြူခင်ချိန်အထိမှာဆိုလို့ရှိရင်တော့မန္တလေးတောပဆိုင်အစိတက္ကသိုလ်ရဲ့ပေါင်းမောက်ခချုပ်ဖြစ်တော်ဝန်ထမ်းဆောင်ခဲ့ပါတယ်။အမေကလည်းဒီမန္တလေးတိုင်းသွားဆရာဝန်ကြီးဖြစ်တော်ဝန်ထမ်းဆောင်ခဲ့ပြီးတော့သူတို့တွေကတော့မန္တလေးကနေပဲပြင်ဆင်ပြီးတော့နိုင်ခဲ့ကြတာပေါ့။ကျွန်တော်ကတော့အမတယောက်ရှိပါတယ်။မဖြစ်ဘဘတော်လို့ခေါ်ပါတယ်။သူကလည်းရောင်းမှာပဲနေပါလေ။နေတာပူအောင်ကြွလမ်းမှာနေတယ်ကျွန်တော်တက်တဲ့ကျောင်းကတော့တော်တော်ဝေးတယ်ကလမ်းရဲ့မြန်တဲ့ချင်းဆိုင်ဟာပို့ထောင်6ကျွန်တော်အားထက်ကကြောက်ပို့ထောင်ကဒီမူဂျိုကနေပြီးတော့မှ10တန်းအထိတောက်လျှောက်ကျွန်တော်အားထက်ကကြောက်ပို့ထောင်စိတ်ပေါ်မှာပဲကျွန်တော်ကျောင်းတက်ခဲ့ပါတယ်အဲဒါပေမဲ့10တန်းပြီးသွားတဲ့အချိန်မှာတော့ဟိုဆိုတော့မိဘတွေရဲ့ငယ်ဖြစ်တဲ့ကျွန်တော်မန္တလေးမှာတွားပြီးတော့နေဖြစ်တယ်နောက်ဆုံးဝေးရတာကတော့မန္တလေးရန်နာဘုံအဝေးပြန်တက်ကတူကနေပြီးတော့မှကျွန်တော်အီးမေးချာနဲ့ကိုရတယ်။ဒါလည်းမှတက်ကတူတွေခုံခုံဒီခုံတွေကတော့ရှိပါတယ်။ဒါပေမဲ့အဲ့ဒါတွေကတော့ပြီးတဲ့အထိမတက်ဖြစ်တော့ထားလိုက်တယ်။အင်တာနက်ရိတ်အဝတာဆိုတော့ပတ်ဝန်းကျင်မှာမဲ့နေကြိုက်အချောင်းရဟောင်းနေဘဲငါစဉ်းစားနေလိုက်ဘွားရဲ့ဒုက္ခတွေကိုပဲငါမထွေးပိုက်သိမကြိုက်လေလူအေးဆိုတာငါဘွားမှာဒီချိန်ထိပဲတော့မှမတိုက်ဒီစိတ်တကလာမသိစိတ်တကလာငါမသိပေမဲ့လောက်ချမှုတွေနဲ့အလိုက်ငါရဲ့ဝိညာဉ်နဲ့ခန္ဓာကိုယ်အစတစပူပြင်းလို့ပျောက်ပြဲသွားနေကြ။ဘူးစီရတော့တော်တော်များများစသည်ကြကဒီဟိုဂီတာပညာရှင်တယောက်နဲ့ပြီးကြတာ။အဲ့တော့ဟိုဒီဂီတာနဲ့ပတ်သက်လို့ငငယ်ရဝါဒနာပါခဲ့ရလား။ဟိုအထက်တန်းကျောင်းမှာတချင်းနေနားထောင်ရင်ဝါဒနာပါလာလား။သိပြရသေးခင်။ပထမအဦးဆုံးအချက်ဦးကိုစပြောရမယ်ဆိုရင်တော့အကပြာလို့ပြောရမှာပဲဗျ။ကျွန်တော်၅တန်း6တန်းလောက်မှာစပြီးတော့ကြပြားလေးရေးတယ်။အဲ6တန်းလောက်ရောက်လာတဲ့အချိန်မှာဝါသနာတူတဲ့တငယ်ချင်းတွေနဲ့စုပြီးတော့ကြပြားစာအုပ်ထုတ်တာတော့ကြပြားစာအုပ်ရောင်းတာတော့အဲ့ဒါမျိုးလေးတွေလုပ်ခဲ့တယ်။ခလေးတတားဒီငယ်ရှိသေးတာပေါ့။အဲ့ဒီအချိန်မှာရှိတဲ့လူငယ်တွေရဲ့အတွေ့အကြုံကျွန်တော်တို့ရေးကြတာပေါ့နော်။ဒါပေမဲ့အဲ့ဒီအချိန်ကာလမှာကွန်ပျူတာစာစီတွေကိုကျွန်တော်တို့တွားပြီးတော့ဒီကြပြားလေးတွေကိုစာစီပေးပါကျွန်တော်တို့မိတ္တကူပြီးရင်စာအုပ်ထုတ်ဖို့အတွက်ဆိုရင်တချို့ကွန်ပျူတာဆိုင်တွေကဟာဒါတွေဆိုတော့ရိုက်လို့မရဘူး။အဒါရီဆိုလို့ရှိရင်တော့မဖြစ်နိုင်ဘူးအစရှိတဲ့ဒါမျိုးတွေကိုကျွန်တော်စကြုံရတယ်အဲအဲ့လိုမျိုးကြုံတဲ့အချိန်မှာဘာကြောင့်လဲဆိုတော့မိကွန်းကလည်းကျွန်တော်တို့ရင်ထဲကိုစပြီးရိုက်ခတ်တာပေါ့နော်အဲဒီတော့အမှုပညာဘက်ပိုင်းရင်နိုင်ငံရေးဘက်ပိုင်းရင်အဲ့နှစ်ခုကတော့တတွဲတဲ့အနေနဲ့လို့တော့ပြောလို့တော့ရတယ်အလူငယ်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီအားကစားဘက်ပိုင်းဆိုင်ရာမှာဝါသနာပါရတဲ့ဘက်လည်းရှိပါတယ်ကျွန်တော်ဆိုလို့ရှိရင်ဟိုပေါ့နော်ခရိုင်လေရွေးစင်အထိဒီဘတ်စကတ်ဘောဆော့ခဲ့တာမျိုးတွေလည်းရှိတယ်။အတိုင်းဆင့်ထိတော့ကျွန်တော်ရဲ့အရက်ကျွန်တော်ရဲ့ကုတ်ခန္ဓာနဲ့ဆက်မတိုးနိုင်တော့ဘူးပေါ့ဗျာ။ဒါပေမဲ့အမှုပညာအလုပ်ဖြစ်တဲ့ဒီကြပြာရေးတာနောက်မတောက်တစ်ခေါက်ပကြီဆွဲတာအဲဒီဟာလေးတွေကတော့ state ကျောင်းသားဘောကမှတော့ဆက်ပြီးတော့လုပ်ဖြစ်ခဲ့တယ်ပေါ့။ဂီတဘက်ပိုင်းကတော့ထဲထဲဝင်တော့မလုပ်ဖြစ်ဘူး။ဒါပေမဲ့အဲ့ဒီအချိန်မှာတော့ကျွန်တော်တို့ကနားထောင်တဲ့ခံစားသူတယောက်အနေနဲ့ပေါ့နော်လက်လန်းမီတဲ့မြဂီတတွေတော့ကျွန်တော်တို့အဲ့တော့နားထောင်ရတယ်အဲ့ဒီတော့ rap လို့ခေါ်တာပေါ့နော် hip hop လို့မခေါ်သေးဘူးပေါ့လေ rap music တင်လို့မဟုတ်ပါဘူး rock ပဲဖြစ်ဖြစ်ပါပဲဟိုဟိုဆိုပေါ့နော် shake it ကတခြင်းတွေပဲဖြစ်ဖြစ်လန်လန်းနေတဲ့တခြင်းတွေတော့ကျွန်တော်တို့နားထောင်နေခဲ့ကြတာ
2000ခုနှစ်လောက်မှာထင်ပါတယ်ဒီကျွန်တော်တို့ထူးခြားတဲ့ music album တွေတခုထွက်လာတယ်ပေါ့နော်ဒီ SS အဖွဲ့ကနေပြီးတော့ဒီနာမည်ကလည်းစတင်ခြင်းဆိုတဲ့ဟာပါတယ်ပေါ့နော်အဲ့တော့ဘလူးဖြစ်ပြီးတော့ဟိုအဲ့ဒီအခုစီစဉ်ဖြစ်လဲအဲ့တော့ဟိုဘလူးအကဲကဲဝင်ဆိုင်ကဲရတယ်ပြပြတယ်ခင်ဗျအခုမေးဖို့ဖြေရမယ်ဆိုလို့ရှိရင်တော့နှစ်ပိုင်းပါတယ်ဗျဟိုပထမပိုင်းကတော့ rap guitar ပေါ့နော် rap guitar ကိုကျွန်တော်တို့ SS ဖွင့်နေတာစတင်နေလို့ပြောလို့မရဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အရှိမဒီ community ချောမြိုင်တို့ပါလို့ဆိုလို့ရှိရင်93 94လောက်ခရင်က rap တချင်းတွေဟိုကာယံနေနဲ့ရွတ်ဆိုသော rap တချင်းလိုခါမျိုးတွေသူတို့ဆိုခဲ့ကြတယ်။ဒါပေမဲ့ hip hop ဆိုတဲ့ music guitar ပုံစံတစ်ခုကိုသာသူဒီမှာမခြားပြခဲ့တာမျိုးရှိတယ်။နောက်အခြားသောဟိုဘာလို့တခွေလောက်ထွက်လာပြီးတော့ guitar လောကကနေပြီးအနားယူသွားကြတဲ့ဟိုအချို့သောလူပညာရှင်တွေလည်းရှိလို့ရှိခဲ့ပြီးပါလေ။ hip hop ဆိုတာကတော့နောက်ထပ် music frame တစ်ခုလို့ပြောလို့ရတယ်ဗျ။ဥမာအဖြစ်မျက်စိရဲကိုမြင်အောင်ပြောရမယ်ဆိုလို့ရှိရင် rock guitar ပေါ့ဗျာ။ guitar တွေနဲ့ bass တွေနဲ့ drum တွေနဲ့ဒါတွေကိုတီးကြတယ်ဆိုလို့ရှိရင် rock guitar လို့ပဲအချိန်ကားအဖြစ်ပြောတယ်။အဲဒါပေမဲ့လည်း heavy metal, punk, grunge အစားအသောက်တွေသူရဲ့ music type လေးတွေကကွဲသွားတယ်လို့ပြောပေါ့ဗျာ။ကာယံတွေနဲ့ရွတ်ဆိုတဲ့ guitar တွေဟာတော့ rap လို့ပြောလို့ရတယ်ဆိုပေမဲ့လည်း techno တွေမှာလည်း rap တွေဝင်ဆိုတာမျိုးတွေလည်းရှိတယ်။အဲနောက်တချို့ pop တချင်တွေမှာလည်း rap တွေဝင်ဆိုတာမျိုးတွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ asset အနေနဲ့ဖန်တီးချင်တာကတော့ hip hop ဆိုတဲ့ music အမျိုးအစားတစ်ခုတည်းမှာ rap တွေတိတိကျကျရွတ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒီခါမျိုးကတော့ကျွန်တော်တို့စာလုပ်ဖြစ်ခဲ့တယ်လို့ပြောမယ်ဆိုရင်လည်းကြားလို့ရပါတယ်ကျွန်တော်တို့အဲ့ချိန်တုန်းကတော့ရိုးတယ်ပဲရှင်းတယ်အဲ့ဒါကတော့ဘာလဲဆိုတော့ hip hop music ကိုကျွန်တော်မြန်မာလိုနားထောင်တယ်အဲ့ဒီအချိန်ကျွန်တော်တို့လက်လန်းမီတလို့နားထောင်ရတဲ့တချင်းတွေမှလည်းညအင်္ဂလိပ်တချင်းတွေပဲကျွန်တော်နားထောင်ရတယ်လုံးစိပတ်စိလည်းနားမလဲကြဘူးဒါပေမဲ့လည်းဒီ guitar ရဲ့တွန်းအားကျွန်တော်တို့အပေါ်ရိုက်ခတ်ဆုံးမဲ့သူမရှိတော့ငါတို့ဆိုကြည့်ရင်ဘယ်လိုနေမလဲဆိုတဲ့စိတ်ကူးတွေရရတာကြတယ်။အဲဒီကနေပြီးတော့မှပဲစပြီးစီစဉ်ဖြစ်တယ်လို့ပြောလို့ရတာပေါ့နော်။အခွေထွက်တာကတော့2000ဆိုတာတော့မှန်တယ်။ဒါပေမဲ့လည်းကျွန်တော်တို့ဟိုစပြီးတော့ဖန်တီးပြခဲ့တယ်ဆိုလို့ဆိုတော့68ခုနှစ်97လောက်မှစပြီးတော့ဖန်တီးပြတယ်။ဒီ hip hop guitar ဆိုလို့ရှိရင်လည်းတခြင်းတီးပေးဖို့လိုတယ်ဆိုလို့ရှိရင်တော်တော်ရှားတယ်။ဒီ music ပုံစံတစ်ခုကိုတီးပေးဖို့အတွက်ဆိုလို့ရှိရင်ကိုအရင်ရှိထားပြီးသားလမ်းကြောင်းပုံစံလေးနဲ့ကွဲထွက်သွားတာတကြောင်မလို့ဒီပေးဖို့လူတွေလည်းတော်တော်ရှားဖွေရတာမျိုးတွေလည်းရှိသလိုဒီ music ပုံစံကိုနားလည်ဖို့အတွက်လည်းတော်တော်လေးလောက်ကင်ဆောင်ရခဲ့ရရှိတယ်။အဲဒီအချိန်တွေကရှိခဲ့တဲ့ဟို Tea Party တွေနောက်ပြီးတော့ Fun Fair တွေအဲဒီဟာတွေမှာကျွန်တော်တို့အပျော်တမ်းလိုက်ဆိုခဲ့ရတာမျိုးရှိပါတယ်။အဲဒီကနေမှဟိုကျွန်တော်တို့ရဲ့အကူအလိုဖြစ်နေတဲ့ဒုက္ခကနေပြီးတော့မင်းတို့ဒီတိုင်းမနော်ဒီ Fun Fair တွေ Tea Party တွေဒီတိုင်းနဲ့လိုက်ဆိုနေတဲ့အစားဖြစ်ဖြစ်မြောင်မြောင်ဖြစ်အောင်ဖြစ်ဖြစ်မြောင်မြောင်ဖြစ်အောင်ဆိုတော့တီတီတန်တန်ဖြစ်အောင်အဲဘောင်လေးတခုထုတ်ဖို့အတွက်မျိုးရည်ရွယ်ပြီးတော့လုပ်တဲ့နဲ့ဆိုပြီးတော့မှသူကနေအကြံပြုပြီးတော့မှသူရဲ့တိုက်တွန်းမှုရောနောက်ပြီးတော့သူရဲ့ပံ့ပိုးမှုရောဒီဟာလေးကြောင့်မလို့အခွင့်အရေးနဲ့လုပ်ဖြစ်လာတယ်လို့ပြောလို့ရပါတယ်ဆိုင်ရဒီဘဝချစ်ကြောင်မဲ့စိတ်တွေပြောင်းသွားချစ်စိတ်နဲ့ရအလုံးကိုထိန်းချုပ်ထားဒီစိတ်နဲ့စားဒီစိတ်နဲ့သွားဒီစိတ်နဲ့သက်ဆက်ရှင်နေရတာလားဆိုတော့အဲ့ဒီခါတော့ဆိုရင်ဟိုဗရဟိတလုပ်ငန်းကိုလုပ်တယ်ဆိုတာဟိုစံစားကနည်းနည်းရှိတယ်ပေါ့နော်ဒါနည်းနည်းရှိတယ်ပေါ့ရှိနည်းနည်းမှုများများရှိတာပေါ့နော်ဟုတ်ကဲ့အဲ့လိုအခါဒါတွေအများကြီးရှိတယ်နောက်တစ်ခုကအဲ့ဒီခါဟိုကုဇရာတော်တို့ခေတ်ကခပ်ပေါ်ပါပါပဲကိုယ့်အကူတရားပညာဘက်ကသွားတဲ့လူကရှိမယ်နုပညာဘက်သွားတဲ့လူကရှိမယ်အဲ့လိုမျိုးဒီလိုပရိဒတ်လုပ်ငန်းတွေကိုလိုက်ပြီးတော့ကုညီပေးမှဟိုနည်းတာကိုကျွန်တော်တို့တတိထားမိတယ်ဆိုတော့ဒါမဲ့သူကြကြကုဇရာတော်ကကြတော့ဒီလိုအဲ့ဒီအချိန်တွေကလိုက်ပြီးကုညီရဲ့ဆိုတာသိရတော့ခလူခံကြမျိုးရှိတယ်ကိုလိုက်ပြီးကုညီဖြစ်တာအဲ့ဒါသိပြရလိမ့်ခဏအခုရဲ့မိကွန်းကိုဖြေရမယ်ဆိုလို့ရှိရင်တော့ဒီနိုင်ငံရေးဘက်ပိုင်းဆိုင်ရာကိုခဏချန်ထားပြီးတော့မှဟိုအခြားစိတ်ခံစားမှုအပိုင်းကိုတော့ကျွန်တော်အရင်ပြောချင်တယ်ဗျဒါမဲ့အကိုကတော့ပြောတော့ပါလေဟိုကျွန်တော်လည်းလားဆိုမဟုတ်ပါဘူးပြကျွန်တော်တို့ဒီ asset ဖွဲ့ကသူတွေအကုန်လုံးပြီးပါကျွန်တော် asset ဖွဲ့၄ယောက်စလုံးပေါ့နော်အ ਨੇ ကဟင်းစောရန်ချမ်းတော့ကျွန်တော်ပေါ့၄ဦးစလုံးပါဝင်ပြီးတော့ကူညီပြပါတယ်ဟိုကျွန်တော်တူဦးလည်းခြုံထွက်ပြီးတော့ကူညီပြတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့ကျွန်တော်တို့ဒီ2000ခုနှစ်မှာတချင်းကိုထွက်ပြီးတော့ပြီးနောက်ပြီးအထိုက်အသင်းလျောက်လည်းရေးဆွဲရလက်ခံမှုရလာပြီးဆိုတဲ့အချိန်မှာမြန်မာနိုင်ငံအနှံ့အပြားနေရာတော်တော်များများကိုကျွန်တော် stage show တွေဆိုခွင့်ရခဲ့အရင်တော့ကတော့ကျွန်တော်တို့ကဒီရန်ကုန်မန္တလေးဒီလိုမြို့ကြီးတွေမှာကျွန်တော်ကနည်းနည်းလေးပိတ်မိနေတာပေါ့ဗျာ။နိုင်ငံအနှံ့အပြားကိုကျွန်တော်တို့ထွက်လာရတဲ့အချိန်မှာကျတော့
ဆင်းရဲချမ်းသာกว่าဟာမှုလေအဲနောက်ပြီးတော့မှဟိုတူဦးနဲ့တူဦးရဲ့စိတ်အခြေအနေမညီမျှမှုတွေပေါ့နော်ဒါလေးတွေကိုကျွန်တော်တို့တွေ့လာကျွန်တော်တို့ show ပွဲတစ်ခုကိုလာကြည့်ဖို့အတွက်အဲ့ဒီခေတ်အဲ့ဒီကာလကိုကျွန်တော်ဆိုလို့ကျင်တာမှာဝင်ကြီး2000ဆိုလို့ရှိရင်အေးဆေးဆေးပေးနိုင်တယ်ရန်ကုန်မှာ2000မို့လို့နေမှာ1000ဆိုရင်တော့မှလာနိုင်တဲ့အနေအထားနေတယ်အဲ့လိုမျိုးမလာနိုင်တော့ပြည်သက်တွေအနေနဲ့ဘာလုပ်ကြလဲဆိုတော့ကျွန်တော်တို့တဲတဲ့ဟိုတယ်တွေရဲ့ရှေ့မှာလာပြီးတော့စောင့်ကြတာမျိုးပေါ့နော်ဒီဆိုတော်ကိုမြင်မြင်နေကြဒီဆိုတော်ကိုတွေ့ကြတယ်အဲသူတို့ရဲ့ဖြောပြမှုကိုနားထောင်ကြနေဆိုပေမဲ့အဲ့ဒါကိုမတတ်နိုင်တဲ့ပြည်သက်တွေတော်တော်များလာတာကိုတွေ့ရတယ်အဲဒါပေမဲ့ဒီမညီမျှမှုတွေဖြစ်လာတဲ့ဟာကိုကျွန်တော်တို့ရဲ့အမှုပညာနဲ့တော့လကောက်ဒါမှမဟုတ်ကျွန်တော်တို့ခြေစည်းပေးနိုင်တဲ့အခြားအရာနဲ့တော့လကောက်ဘယ်လိုပုံစံမျိုးအခုအခံလေးတွေလုပ်ပေးနိုင်မလဲဆိုတာမျိုးစဉ်းစားကြတယ်။အချို့လူငယ်တွေကတော့ဟိုပညာဘက်ပိုင်းလိုက်တယ်အမှုပညာဘက်ပိုင်းလိုက်တယ်။ဒါပေမဲ့အချို့အချို့သောလူငယ်တွေကလည်းဒီပရဟိတဘက်ပိုင်းကိုစိတ်ပါဝင်စားကြတဲ့သူတွေရှိရကြ။ဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ထက်တော့အများကြီးငယ်တယ်ပေါ့နော်။ကိုညီထွက်ရဲ့သမီးဖြစ်တဲ့ချမ်းချမ်းတို့ဆိုလို့ရှိရင်သူတို့ကိုယ်တိုင်ကကွာဒီပရဟိတပွဲတွေကိုဥဆောင်စီစဉ်တဲ့အနေထားမျိုးအဲ့ဒီကာလကလုပ်ခဲ့တာတွေရှိတယ်။နောက်ပြီးတော့ဆရာအောင်ဝေးတို့နောက်ပြီးကိုစောဝေးတို့စသဖြင့်သူတို့တွေကနေလည်းဒီပရဟိတပွဲတွေကိုမိဘမဲတွေအတွက်ကိုကျွန်တော်တို့ဘာတွေထောက်ပံ့ကြမယ်အစရှိသဖြင့်ဒီလိုမျိုးပွဲလေးတွေကိုစီစဉ်ကြတာတွေရှိတယ်။အဲ့တော့ asset အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကအမှုပညာဘက်ပိုင်းဆိုင်ရာနေပြီးတော့မှ free show တွေမှာကျွန်တော်တို့ဖြော်ပြပေးတယ်ဝင်ကြီးမကောက်ဘူးရလာတဲ့အလူငွေတွေကိုဒီပရဟိတလုံနေကြတော့အသင်းအဖွဲ့တွေကိုကျွန်တော်ပြန်ပြီးတော့လှူပေးတယ်အဲ့ဒါမျိုးကတော့အမှုပညာရှင် group line နဲ့လုပ်တာပေါ့ဗျာတူဦးတဲ့တယောက်တည်းဆိုလို့ရှင်တော့ကိုနိုင်ရင်နိုင်တယ်လို့ပေါ့ဗျာဥမာအဖြစ်ဟိုမိဘမဲ့ကလေးကြောင့်ကသူတွေကိုကျွန်တော်ကနေပြီးတော့မှဟိုကမကထာလုပ်ပြီးတော့အဲ့တုန်းကတော့ happy world လို့ပါလို့ပေါ့နော်ကစားကွင်းတွေကိုကမကထာလုပ်ပြီးတော့ like ပို့ပေးတာအဲ့ဒါမှမဟုတ်လို့ရှင်လည်းအခြားသူတွေကနေပြီးတော့မှဟိုစုစည်းပြီးတော့သူတို့တွေအတွက်ကိုတရိတ်ဆိုင်ပုံမှာရှိနေတဲ့ကျွန်တော် amusement park ဝင်ပေါ့နော်အဲ့ဒီဝင်မှာဒီမိဘမဲ့ကလေးတွေအကုန်လုံးခေါ်လာပြီးတော့မှသူတို့တွေကိုပျော်ဖို့ရှင်ဖို့အတွက်နောက်ပြီးတော့ဟိုမုံလေးဝေးတာတော့အဆရှိတယ်ဒါမျိုးလေးတွေပေါ့နော်ဟိုကိုတက်နိုင်ရင်လည်းတက်နိုင်တယ်လို့ပေါ့ဟိုနန်းတစည်းနဲ့စီမဖြစ်ဘူးဆိုပေမဲ့လည်းနှမ်းဖြစ်ချောင်းပြတဲ့အနေထားလေးမျိုးတွေတော့ကျွန်တော်လုပ်ခဲ့ကြတယ်အဲ့လိုပြောလို့ရပါတယ်ဆိုတော့ generation wave လို့ပြောလိုက်တာနဲ့အဲ့ဒီ2000ခုပတ်ဝန်းကျင်တစ်ပတ်ကလူငယ်မျိုးဆက်ကိုပြင်းမြင်ကြတာပေါ့နော် generation wave အဖွဲ့ကိုဘယ်လိုထူထောင်ပြစ်လဲဘယ်လိုဖွဲ့စည်းမိတာလဲကျွန်တော်အဲ့ဒီတော့အကြောင်းလေးသိပြရစေခင်ဗျာကျွန်တော်နိုင်ငံရေးနဲ့ပတ်သက်လို့ပေါ့နော်ကိုယ်တိုင်ထဲထဲဝင်ဝင်စပြီးတော့ပါဝင်ပတ်သက်ဖြစ်ခဲ့တာကတော့96ပေါ့ဗျ96လဲတိုင်းရေးခင်းမှာတော့ကျွန်တော်ပါဝင်ဖြစ်ခဲ့ဘူးလေဒါပေမဲ့အဲ့ဒီမတိုင်ခင်အဲ့ဒီထက်အရှိကိုလည်းကျွန်တော်ဆက်ပြီးတော့တွားကြနေတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဟိုငွေဘဝကလေးဘဝလို့ကျွန်တော်ပြောလို့ရပါတယ်ဘာလို့လဲဆိုတော့1988ခုနှစ်ရေတော်ပုံကြီးပေါ်ပေါက်တဲ့အချိန်မှာတော့ကျွန်တော်က၈နှစ်သားနှစ်တန်းကျောင်းသားပဲရှိသေးတယ်ဒါပေမဲ့အဲ့ဒီအချိန်တော့ကျွန်တော်မြင်လိုက်ရတဲ့မြင်ကွင်းအချို့ဟာလည်းကျွန်တော်ရဲ့ယုံကြည်ချက်နဲ့ကျွန်တော်ရဲ့ယက်တည်မှုအပေါ်ကိုလည်းရိုက်ခတ်တယ်လို့ကျွန်တော်ယူဆတယ်ဗျ။အဲဒါကြောင့်ဒါလေးကိုလည်းကျွန်တော်အခုအခွင့်အခါတင်တော့အချိန်လေးမှာကျွန်တော်ပြန်ပြီးတော့ညှဝေချင်တာလေးရှိတယ်။1988လူလူလှူရှာမှုရေတော်ပုံကြီးပေါ်ပေါက်လာတဲ့အချိန်မှာတော့ငါဟိုအားလုံးကျွန်တော်ပြောသလိုပဲပေါ့နော်ကျွန်တော်ကဘူအောင်ကျော်လမ်းမှာပဲနေတယ်။ဘူအောင်ကျော်လမ်းမှာနေတော့တက်ကစပြီးတော့ပြစ်ကြခတ်ကြပြီဗျ။အဲလိုအချိန်မျိုးမျိုးကြတော့ဟိုဘူအောင်ကျော်လမ်းဆိုတဲ့ဟာကလည်းပြောရမယ်ဆိုလို့ရှိရင်downtown area မြို့ရဲ area ဖြစ်တဲ့အတွက်ရှိသမျှစက်ကြောင်းတွေအကုန်လုံးကလည်း freezer တစ်လျှောက်ဒါမှမဟုတ်ရှင်လည်းဗိုလ်ချုပ်လမ်းတစ်လျှောက်ဒါမျိုးတွေခြေတက်လာကြတာ哦အဲ့တော့တက်ကနေပြီးပြစ်ကြခတ်ကြတဲ့အချိန်မှာကျတော့အိမ်ကဆုံးဖြတ်လိုက်တာတော့ဘဝံကျော်လမ်းမှာကျွန်တော်နေလို့ရှင်ကလေးတွေကရမ်းငယ်သေးတာ哦အသိမသိတော့ဘူးလို့ယူဆပြီးသွားတော့ကျွန်တော်ကိုဘယ်ဟုပို့လိုက်လဲဆိုတော့ကျွန်တော်အဖေဟိုအဆောင်ကျူတာအဖြစ်တာဝန်ထမ်းဆောင်နေတဲ့လမ်းမတော်စေးချောင်းဆောင်ကိုပို့လိုက်တယ်ဗျအဲ့ဒါကအစပြည်ပြဿနာတက်တာပဲလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့လမ်းမတော်ဆေးချောင်းဆောင်ဆိုတဲ့ဟာရဲ့ဒီနေရာကိုလည်းပြောချင်တာကရှေ့တက်တဲ့ညနေချင်းဆိုင်ကဟို RGH ပါရန်ကုန်ပြည်သူစေယုံကြီး။မျက်စောင်းတို့ကကြတော့တရတော်ချောင်းလိုက်။နော်။နောက်တလွယ်ကုတ်ကကြတော့ I am one ဟိုဆေးတက်ကတူတက်။အဲ့ဒါရဲ့ main အချက်ချာနေရာလို့ပြောလို့ရတာပေါ့နော်။ဒါပေမဲ့အရှိပိုင်းကာလပြစ်ကြခတ်ကြတဲ့အနေအထားတွေပါဒါတွေတော့ကျွန်တော်မသိပါဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီချိန်တုန်းကလည်းကျွန်တော်မမီလောက်တဲ့အသက်အရွယ်လည်းမဟုတ်သေးဘူးလို့ပြောလို့ရတယ်။ဒါပေမဲ့ကျွန်တော်မှတ်မှတ်ရရဖြစ်တဲ့တရက်ကကြတော့ရက်တွေလည်းမမှတ်မိဘူး။နေ့တွေလည်းကျွန်တော်မသိဘူး။ဒါပေမဲ့ကျွန်တော်တို့အဖေတို့အမေတို့တောင်းပန်ထမ်းဆောင်နေတဲ့ဒီအရှိအမရှိနေတဲ့ရန်ကုန်ပြည်သူစေုံကြီးကဆရာဝန်နေသူနာပြုတ်ပြီ။သူတို့တွေကသူတို့စီကိုတနတ်ဒဏ်ရာနဲ့ကျောင်းသူကျောင်းသားတွေလာလုံးအကြီးတဲ့အတွက်ကုလို့မနိုင်တော့
မနိုင်တော့သူတို့ကဘာလုပ်လဲဆိုတော့ဆေးရုံမှာရှိနေတဲ့ကျွန်တော်ဘက်ရှိတယ်ပေါ့နော်ဆေးရုံရဲ့ဒီအရေခင်းနေအရေခင်းအဖြူတွေရှိတယ်အဲ့ဒီအရေခင်းအဖြူတွေကိုသူကတိတ်တယ်အဲ့တိတ်ချူကိုဆက်လိုက်တယ်ဆက်ပြီးတော့သူကအဲ့ထက်မှာဘာရေးထားလဲဆိုတော့24နာရီအတွင်းအပြည့်ခတ်ရက်စဲပေးပါဘာနိုင်ငံရေးတောင်းဆိုချက်မှမပါဘူးအပြည့်ခတ်ရက်စဲပေးဖို့အတွက်ပဲသူတို့တောင်းတယ်အဲ့ဒီပိတ်ဖြူပေါ်မှာရောက်လာတဲ့လူနာတွေရဲ့သွေးနဲ့အဲ့ဒီပိတ်ဖြူပေါ်မှာအိုက်စာကိုရေးတယ်ရေးပြီးတော့မှကျွန်တော်တို့ဒီဘိုးချုပ်လန်းခိတ်ကန်နေတော့မှဆရာဝန်တွေပါတယ်သူနာပြုတွေပါတယ်ဝင်းရံနဲ့ပြည်သူတွေပါတယ်ကျောင်းသားတွေပါတယ်ပေါ့ဗျာသူတို့ကဒီဘိုးချုပ်လန်းခေကန်ကပြစပြီးထွက်လာထွက်လာပြီးတော့မှစေုံကြီးကိုတပတ်ပတ်တယ်ကျွန်တော်ကကြတော့ဘာဖြစ်နေလဲဆိုတော့လမ်းမတော်ဈေးချောင်းဆောင်မှာနေနေတာဖြစ်တဲ့အတွက်ကျွန်တော်တို့နေတဲ့နေရာရဲ့ veranda ရဲ့ရှေ့တက်တယ်ဖြစ်နေတာပေါ့နော်စေုံကြီးဝင်တဲ့ဟိုဆရာဝန်တွေသူနာပြုတွေပြန်ဝင်တော့မယ်အချိန်မှာတီအီးကားနှစ်စီးနဲ့ရောက်လာတယ်ပထမတစ်စီးကကြတော့ဆန္ဒပြနေသောဒီဆရာဝန်တွေသူနာပြုတွေရဲ့ကြားထဲကိုဖြတ်မောင်းချသွားတယ်ဒုတိယဝင်လာတဲ့တီးကားကြတော့အပေါ်ပေါ်မှာတနတ်တွေကိုတောင်းနေထောက်ထားပြီးတော့မှနောက်လျှောက်ပြစ်ထားပါတော့မယ်။ကျွန်တော်ဗရန်ဒါကနေမြင်လိုက်ရတယ်။တက်ဆိုတာကပြည်သူအကာအကွယ်ပေးရမှာ။ပြည်သူထိခိုက်နစ်နာမဲ့ကိစ္စရပ်တွေဖြစ်လာပြီဆိုရင်ရှေ့ရနေမရက်ပြရမှာ။ဘာဖြစ်လို့နိုင်ငံရေးတောင်းဆိုမှုတွေတောင်မှမပါဘဲနဲ့အပြည့်အခက်ရက်စဲပေးဖို့ဆိုပြီးတော့မှငင်းငင်းချင်းချင်းဆန္ဒပြနေတော့ဆန္ဒပြနေတယ်ဆိုတော့ဆန္ဒပြုတ်နေတော့ပုံကူများဘူး။အကျံဖက်ပြီးဖြိုခွင်းခဲ့ရတယ်။ဒါရှစ်နှစ်သားကလေးတစ်ယောက်ရဲ့မမေ့နိုင်တဲ့ညင်ဝင်တစ်ခုခံစားမှုဆိုတာထက်ဟိုရင်ကိုလာပြီးရိုက်ခတ်စေတဲ့ညင်ဝင်တစ်ခုဖြစ်ခဲ့တာ။ဒီဟာကလည်းကျွန်တော်ရဲ့နိုင်ငံရေးဆိုင်ရာသဘောထားနဲ့ယုံကြည်ချက်အပေါ်မှာလည်းကြိုးပမ်းအောင်ရှိတယ်လို့ယူဆတာ။ဒါရဲ့အကျိုးဆက်ကတော့အားလုံးနဲ့သိတဲ့အတိုင်းပဲ RGH ရန်ကုန်ဆေးရုံကြီးကကြတော့နောက်ဆုံးမှာတော့ရန်ကုန်မြို့တစ်မြို့လုံးရဲ့တကယ်အချက်အချာဘ ਹੁ တပိတ်စကားတစ်ခုဖြစ်လာနေတာပေါ့။အဲ့တော့တုံ့ပြန်မှုတိုင်းမှာလည်းတံပြန်တက်ရောက်မှုရှိတယ်ဆိုတာတော့တွေ့ရတယ်ပေါ့။96ကာလမှာကိုစီယာတော်အဲ့ချင်းကကြောင်းတက်နေရလား။တော့ဘလူပါဝင်ပတ်သက်ခဲ့မှုရှိလဲသိပြရတယ်ခင်ဗျာ။တက္ကသိုလ်ကျောင်းသားတွေဆန္ဒပြတဲ့အချိန်ဒီလှည့်တန်းရေးခင်းလို့ခေါ်တာပေါ့။အဲ့ဒီအချိန်မှာကျွန်တော်တို့ကတကယ်တော့စတိတ်ကျောင်းသားဘဝပဲရှိသေးတယ်ဗျ။ဒါပေမဲ့အဲ့ဒီအချိန်တုန်းကကျတော့ငါတို့ရဲ့အကူကြီးတွေလုံတဲ့လုံထိုက်တဲ့ဟာကိုလုံနေကြပြီပေါ့နော်။အဲ့တော့ငါတို့တွေဘယ်တော့ဘယ်နေရာကနေကူမလဲဆိုပြီးတော့မှတကယ်တကယ်တော့ကျွန်တော်တို့ကဟိုဥဆောင်မှုခန်းကဏ္ဍနေရာလည်းမဟုတ်ပါဘူးတတောင်းတနေရာကူနိုင်တဲ့လောက်ကိုဝိုင်းပြီးတော့ကူကြတယ်လောက်ကြတယ်ဆိုတဲ့အနေထားမျိုးတော့မရှိပါဘူးမှတ်တမ်းတင်လောက်အောင်ဒီမှတ်ချက်တင်လောက်အောင်ဒီတော့သူလူကြီးကဘာမှတော့မရှိခဲ့ဘူးကျွန်တော်အဲ့လိုမျိုးပဲကျွန်တော်ရိုးရိုးသားသားဝန်ခံနေပါလေဒါပေမဲ့ကာလတစ်ခုရောက်လာတဲ့အချိန်မှာကျတော့လဲတန်းကိုပိတ်ချလိုက်ပြီအဲ့ချိန်ကျကျွန်တော်တို့ဆက်ဝင်သွားလို့မရတော့ကျွန်တော်ဆက်လုပ်လို့မရတော့အဲ့တော့စိန်ဘောကြောင်းဒီအကြောင်းမှာကျွန်တော်တို့ကဟိုအဲ့ဒီအချိန်နဲ့တိုက်ဆံပြီးတော့မှနိုင်ငံကက်စားဆောင်တို့နော်နောက်ပြီးတော့ဟိုပကြီးပုံတွေရေးဆွဲပြီးကတ်တာတို့ဒီလောက်မျိုးပဲကျွန်တော်တို့တွေလုပ်နိုင်ခဲ့ပါတယ်။ဘာလို့လဲဆိုတော့အဲ့ဒီကာလအတွင်းမှာတော့ဟိုကျွန်တော်တို့ရဲ့လက်တံအနေနဲ့ကလည်းအင်မတန်မကြီးမားပါဘူးမရှည်ပါဘူးမကျဲလဲမကျင်ပြတ်ပါဘူး။အဲ့တော့ကိုယ်အကိုတွေကိုယ်အမတွေရဲ့လောက်ကန်ဆောင်မှုအပေါ်မှာဘာတွေဝိုင်းပြီးတော့ပံ့ပိုးကူညီရမလဲဆိုတော့စိတ်ဓာတ်လေးတစ်ခုနဲ့ပဲဝင်လုပ်ခဲ့တယ်ဘာလို့လဲလူငယ်အမှုပညာရှင်နိုင်ငံရေးတက်ကြွလှုပ်ရှားသူနိုင်ငံရေးသမားပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်တင်တော်ဆင်ခံရသူကိုစီယာတော်နဲ့ပြည်သူ့မိန်းမခင်ပထမပိုင်းကတော့ဒီမှာပဲပြည်ဆုံးပါပြီတန်တဲ့အပိုင်းတွေကတော့မကြာခင်မှာဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ